ကျစီအာသမီးဦးလေးကိုအောင်မြင်စွာမွေးဖွားလိုက်တဲ့တရုတ်ဆောင်တဲ့ဆိုတော်နေဝင်တို့ဇနီးမောင်နဲ့မင်္ဂလာပါပရိသတ်ကြီးရေစနေအဖွဲကရပ်အဆိုတော်တယောက်အနေနဲ့လူသိများခဲ့တဲ့အဆိုတော်နေဝင်ကတော့နောက်ပိုင်းမှာရွှေရှင်ဇကားကြီးတွေပါရိုက်ကူးခွင့်ရရှိခဲ့ပြီးတော့တဘာဝကြကြတယောက်ဆောင်နိုင်ခဲ့တာကြောင့်သူ့ကိုချစ်ကြတဲ့ပရိသတ်တွေကတဘာဝမင်းသားကြော့ဟိန်းနဲ့တူတဲ့ဆိုပြီးတော့တောင်မှခိုင်းနိုင်ခဲ့ကြတာဖြစ်ပါတယ်တရုတ်ဆောင်နေဝင်ကပထမဦးဆုံးရွှေရှင်ရိုက်တဲ့ဇက်ကားတကားထဲမှာတင်အကယ်ဒမီစုကိုတင်ပိုင်နိုင်ခဲ့တာဖြစ်ပြီးတော့အခုဆိုရင်တော့တရုတ်ဆောင်အကယ်ဒမီနေဝင်ဆိုပြီးတော့နာမည်သေးတစ်ခုကိုအမှတ်တမ်းတင်နိုင်ခဲ့တာလည်းဖြစ်ပါတယ်။အနုပညာမှာလည်းအောင်မြင်သလိုအချစ်ရေးနဲ့အိမ်အောင်ရေးမှာလည်းကံကောင်းတဲ့နေဝင်ကဇနီးကျော်လေးအင်ချစ်ချောအပေါ်မှာအဆအဆရရလိုလေသေးမရှိဖြည့်ဆည်းပေးတတ်တဲ့ယောက်ျားကောင်းတစ်ယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်နေဝင်ကဇနီးဖြစ်သူအင်ချစ်ချောနဲ့မတွေ့ခင်ကာလတွေတုန်းကဘဝကိုပေပေတီတီနဲ့နေချင်းတလို့နေပြီးတော့ဖြတ်တန်းခဲ့တဲ့သူတယောက်ဆိုပေမဲ့အင်ချစ်ချောနဲ့တွေ့ပြီးနောက်ပိုင်းမှာတော့ချစ်သူအလိုကြလိမ္မာပြီးတော့ကောင်းမွန်တဲ့ယောက်ျားတယောက်ဖြစ်အောင်ပြောင်းလဲနိုင်ခဲ့တဲ့အတွက်ပရိသတ်တွေကတော့ချီးကျူးခဲ့ကြတာလည်းဖြစ်ပါတယ်အိမ်အောင်တန်းနှစ်နှစ်ကျော်အကြာမှာသားသမီးယူဖို့အတွက်ဆုံးဖြတ်ခဲ့ကြပြီးတရုတ်ဆောင်တဲ့အဆိုတော်နေဝင်တဲ့အင်ချစ်ချောတို့ကချစ်စရာသမီးဦးလေးကိုပိုင်ဆိုင်ခွင့်ရရှိခဲ့ကြတာလည်းဖြစ်ပါတယ်ဒီကနေ့အော်တိုဘာလ၄ရက်နေ့တောက်ကြနေမှာတော့နေဝင်းနဲ့အင်ချစ်ချောတို့ရဲ့တူဦးလေးသောသမီးလေးအယာယာကိုအောင်မြင်စွာနဲ့မွေးဖွားနိုင်ခဲ့တဲ့ဆိုပြီးတော့တရုတ်ဆောင်နေဝင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေပရိသတ်တွေအားလုံးကိုအသိပေးလာခဲ့တာဖြစ်ပါတယ်။ဒီပုံလေးတွေကပထမဦးဆုံးမိသားစုပုံလေးပေါ့အမေရောသမီးရောကျန်းမာပါတယ်ဆိုပြီးတော့နေဝင်းကချစ်စရာသမီးလေးရဲ့ဓာတ်ပုံလေးတွေကိုလူမှုကွန်ရက်ပေါ်မှာချပြလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်နေဝင်းနဲ့ travel blogger အင်ချစ်ချော်တို့ကတော့သူတို့ရဲ့သမီးလေးကိုအယားယာဆိုပြီးတော့နာမည်မဲ့တင်ထားလာလေဖြစ်ပါတယ်။ပရိသတ်ကြီးလည်းနေဝင်းနဲ့အင်ချစ်ချော်တို့ကိုအားပေးကြသလိုပဲသမီးလေးအယားယာကိုလည်းအားပေးချစ်ခင်ပေးကြပါအောင်ရှင်။